မတန်ဆွမ်းတဲ့စာနာမင်းပေးရမှာအစဉ်ပြေစေဖို့အတွက်ရွှေမင်းသားဖောင်ဒေးရှင်းကလည်းတိုင်းဒေသကြီးရဲ့ပြည်နယ်အသီးသီးမှာရှိတဲ့မြို့နယ်90မှာမဲပေးニーズလမ်းညွန့်ဗုဒ္ဓ Education ပြည်လုပ်သွားမယ်လို့ရွှေမင်းသားဖောင်ဒေးရှင်းကဥက္ကဋ္ဌဦးမြတ်သူဝင်းကပြောပါပါတယ်။အသက်ပြည့်ပြီးမှတ်ပေါက်နေမရှိတဲ့မတန်ဆွမ်းတဲ့မဲပေးနိုင်ဖို့နဲ့မဲဘလိုပေးရလဲဆိုတာတွေကိုသိနိုင်ဖို့ပြည်လုပ်သွားမှာဖြစ်ပါတယ်။အဲဒီလှူဆောင်မှုကကျွန်တော်တို့မှလည်းဘလိုခေါ်မလဲ တောင်ယူတောင်ယူခြံလို့ရှိရမှာပေါ့နော်။ဒီမတန်ဆန်းတူးဖြစ်သွားတိုင်းကျွန်တော်တို့ကတူးဒီမတန်ဆန်းတူးဖြစ်ပါတယ်၊မေးပိပိုင်ဝင်ရှိပါတယ်လို့ကျွန်တော်တို့ကဟိုအသက်လွတ်တော့ကျွန်တော်ထောက်ခံမပေးဘူး။သူဟာတကယ်ကိုနိုင်ငံသားမိပါတဲ့လူစတဲ့ဖြစ်ဖို့ဟိုကျွန်တော်တို့ဥပဒေမှာပါပြီးသားအချက်တွေတော့သူ့ရဲ့အားနဲ့လိုအပ်ချက်တွေမဟုတ်နေမရှိခြင်းဆိုတဲ့အခွဲ့ပဲရှိရမှာပေါ့နော်။မဟုတ်ဘူးနိဆိုအဲ့ဒါမျိုးဆိုကျွန်တော်တို့ကရက်ွက်ရဲ့ဂျီဒီဒီယွာတယွာလာရင်ကျွန်တော်ဒီယွာအကြောင်းကျွန်တော်မသိဘူး။မသိတဲ့ကရက်ကြီးရဲ့ထောက်ခံချက် ဟုတ်တယ်ဒီက no လေ okay. းဒီလွန်ခဲ nice ့တ so so well. <no ဲ့ဘယ်နှစ်နှစ်တည်းဘိုးဘွားဘဝပြီလို့နေပါတယ်သူကတကယ်ဆို၈ကြေးထောက်ခက်ကျပြရင်ကျွန်တော်ဆက်ပြတင်တော့မှာโอเคဒီမောင်ဖြူတိမတန်ဆန်းသူဖြစ်တဲ့အတွက်ကြောင့်အမှန်တကယ်ပင်ဆန္နာမဲ့ပေးပိုင်ခွင့်ရှစ်တင်ပါလေဆိုတဲ့အမှတ်ချက်ပေးကိုကျွန်တော် YouTube ဆိုတဲ့တင်ပါဒါဆိုရင်ဒါကသူကမေးပေးပိုင်ခွင့်ကျွန်တော်ရှိသွားမှာပေါ့နော်မေးပေးနည်းလမ်းညွှန်တွေကိုကာယကာလာအတွင်းလူစုလူဝဲမဖြစ်ဖို့ဗီဒီယိုကွန်ဖရင့်နေနဲ့လှောက်ဆောင်သွားဖို့ရှိနေတယ်လို့လှောက်ရှားမှုတွေအနေနဲ့လှောက်ဆောင်မှုရှိရတယ်လို့သိရပါတယ်ကျွန်တော်တ óa တဲ့ target ကတော့မတန်ဆန်း บทงานนี้ดีสันนาเมปี้ผู้ด้วยบาริโหลนี่ติเลยเนาะโลอัตตาดิอาล้งกูจรเราอัตตะนายซูหญีน้ายซองเยมภีษินกุญญีภีษินเมซวยโลกะนัคูหญีน้ายซองเยมเมซวยเดฮาติตက်สัยาเดต้าจรเราตั้วเดคํามาเนซุนเนบยาดิอกงปานี่เลยบ่เนาะจรอกูตั้วเมหมิ้ว90ยาเลยเออหญีน้ายภีซองเยไปเมกุภีรอจรกุญญีภีษินไปเม ဒီနန်看看 day, mmm းဆောင်တော်တော့ data ဆိုင်ရာအုပ်ချုပ်တဲ့သူတွေเนาะရုပ်ောက်ပဲ commission ရဲ့ committee commission အစကြောင့်ညှိနှိုင်းဆောင်ပြေးတာကျွန်တော်လုပ်မယ်။အဲနောက်ထပ်ကြတော့ဒီမဲပေးပုံပေးနည်းခုလိုက်အခုတော့တင်းစကားရပိုင်ခွင့်ဆိုတဲ့ကျွန်တော် right to information မတန်ဆန်းနေမသိဘူး။เนาะမသိဘူး။ကျွန်တော်တို့ကဟိုလက်ရှိအာဏာရပါတီကဘီသူအတိုက်ခံပါတီကဒီလောက်လေးနဲ့ပဲကျွန်တော်တို့မလုံလောက်ဘူးเนาะ။အဲမလုံတော့ဒီလိုမျိုးကတင်းစကားရဲ့မြင်းတို့ငါတို့မှရပိုင်ခွင့်ရှိတယ်။ရအောင်ကျွန်တော်ပြောပါမယ်။ အမရအောင်ပြောနေလို့မကောင်းဘူးမရလို့ထိုင်ငုတ်တော့ထိုင်တော့မလုပ်နဲ့ရတဲ့လောက်တော့ကိုလေးတာချစာတီဖြစ်ကျွန်တော် voter education နဲ့တော့မဲပေးတဲ့ပုံတံတန်းလေးပြဲမဖြစ်အောင်ပါညာမျိုးပေါ့နော်လွယ်လကူလေစိတ်မြင်ညစ်သွားဖို့လွယ်လကူလေဟာသွားလို့မဖြစ်တော့ပါဘူးမဖြစ်သွားဘူးစာတီဖြစ်မျိုးကျွန်တော်တို့သွားမယ်ဟို strategic plan ပေါ့ကျွန်တော်တို့မှာတကယ်မဟာဗျူဟာခုနှစ်ချက်ချပြီးတော့ဒီမျိုးနေ90ကိုအကျင့်150တတီကျွန်တော်တို့ voter education နဲ့လောက်သွားဖို့ရှိပါတယ် မဲပေနီလန်းညုံလှောင်ရှားမှုတွေအတွက်ဇူလိုင်လ25ရက်နေ့မှာရွေးကောက်ပွဲကော်မရှင်ဥက္ကဌနဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးတော့ဖို့ရှိနေတယ်လို့ဥမျက်သူဝင်းကပြောပါပါတယ်။မဲပေနီလန်းညုံလှောင်ရှားမှုကိုတော့လာမယ့်ဩဂုတ်လ9ရက်နေ့မှာစတင်ပြုလုပ်သွားမယ်လို့လည်းသိရပါပါတယ်။